ဟုတ်ကဲ့အာဆီယံနိုင်ငံသားရေးဝင်ကြီးတွေအစည်းအဝေးကိုပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့ကနေ4ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဂျကာတာမှာကျင်းပခဲ့ပါတယ်။အဲ့ဒီအစည်းအဝေးပြီးမှာတော့ဒီမြန်မာအချက်အလက်ကိုဖြည့်ရှင်းမှုအာဆီယံရဲ့ဘုံသဘောတူညီချက်5ရက်ကိုအကောင့်ထည့်ဖော်ဖို့နဲ့ဒီစက်ကောင်စီကိုတိုက်တွန်းခဲ့သလိုဒီမြန်မာအရေးဖြည့်ရှင်းမှုအတွက်သက်ဆိုင်သူအားလုံးပါဝင်တဲ့ဒီတနိုင်ငံလုံးအဆင့်ဆွေးနွေးပွဲတွေဖြစ်လာအောင်လည်းကြိုးပမ်းသွားမယ်ဆိုပြီးတော့ထုတ်ပြန်ထားတာတွေ့ရပါတယ်။တခါပြီးခဲ့တဲ့ရက်ပိုင်းတွင်းကပဲဒီအင်ဒိုနီးရှားနိုင်ငံကဒီစစ်ဘုတ်တယောက်ကိုစစ်ကောင်စီနဲ့တွေ့ဆုံမှုမြန်မာနိုင်ငံကိုလွှတ်မယ်ဆိုတဲ့သတင်းတွေလည်းထွက်လာပါတယ်။စစ်ကောင်စီကတော့ဒါပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့မှာပဲကာလုံကိုခေါ်နောက်ထပ်6လတတန်းတိုးပြီးတော့ဒီမြို့နယ်38မြို့နယ်ကိုစစ်အုပ်ချုပ်ရေးကျင်ညာခဲ့ပါတယ်။အဲတော့အာဆီယံဒီနိုင်ငံတကာကကန့်လန့်နေတဲ့လမ်းကြောင်းနဲ့ဒီစက်အာနာရှင်တွေ6လမ်းနေတဲ့လမ်းကြောင်းကဖြောင်းဖြောင်းကြီးဆန့်ကျင်နေတာလည်းတွေ့ရပါတယ်။အဲ့တော့အင်ဒိုနီးရှားအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်လာခဲ့လို့ရှိရင်မြန်မာအရေးနဲ့ပတ်သက်ပြီးတော့တစုံတရာပြောင်းလဲမယ်လို့မျှော်လင့်နေကြတာလည်းရှိတယ်ပေါ့လေ။ဒါပေမဲ့အခုချိန်ထိတော့ဒီအင်ဒိုနီးရှားရဲ့ကြီးကပ်မှုပုံစံကသူရှိရအလှည့်ကျဥက္ကဋ္ဌတွေရဲ့ကြီးကပ်မှုပုံစံနဲ့တော့သိပ်ကွဲပြားတာမျိုးမတွေ့ရသေးပါဘူး။ဆိုတော့အနာဂတ်မှာဘယ်လိုအခင်းအကျင်းတွေဖြစ်ပေါ်လာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးနဲ့ဆက်သွယ်မြင်မြန်သွားပါဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ဦးမိုးစောဦးမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါဆရာမ။ဟုတ်ကဲ့အခုပေါ့နော်ဒါစောစောကကျွန်မပြောခဲ့သလိုပဲဒီအာဆီယံရဲ့အလှည့်ကျဥက္ကဋ္ဌပေါ့နော်အင်ဒိုနီးရှားနိုင်ငံရဲ့ကနဦးပေါ့နော်ဒီဆုံးဖြတ်ချက်အပေါ်မှာရှိကတ်မှုအပေါ်မှာဘယ်လိုသုံးသပ်မိပါသလဲရှင်။ဒီအင်ဒိုနီးရှားနိုင်ငံအနေနဲ့ကတော့သူကဒီအာဆီယံရဲ့ဥက္ကဋ္ဌဖြစ်နေတာဝန်ယူလာရပြီပေါ့နိ။အဲ့တော့တာဝန်ယူပြီးတဲ့အခါမှာဒါအာဆီယံမှာဆိုလို့ရှိရင်တာမြန်မာအရေးကိစ္စဆိုတာသူတို့အတွက်အင်မတန်ခေါင်းခဲ့ရတဲ့ဟိုကိစ္စတစ်ခုဖြစ်နေတာ哦အဲ့တော့ဒါအင်ဒိုနီးရှားကလည်းသူ့အနေနဲ့သူတောင်ရွက်တဲ့တစ်နှစ်တာကာလအတွင်းမှာတော့အကောင်းဆုံးဖြစ်ရှင်းဖို့တော့ကြိုးစားတယ်လို့ပဲကျွန်တော်တို့မှတ်ယူတယ်ပေါ့နော်အတိုင်းပဲလို့လည်းဒီလိုကြိုးစားတဲ့အခါမှာပေါ့လေကျွန်တော်တို့ကြားတဲ့သတင်းတွေအရဆိုလို့ရှိရင်လည်းအခုဟိုအင်ဒိုနီးရှားသမ္မတပြောသွားတာရှိတယ်ပေါ့နော်ဒီစစ်ဘုတ်ချုပ်ကြီးတယောက်ကိုဆေးလွတ်မယ်ဆေးလွတ်ပြီးတဲ့အခါကျတော့ပေါ့နော်ဆွေးနွေးမှုတွေဖြစ်ပေါ်အောင်ပေါ့နော်နောက်တော့သူကိုယ်တိုင်လည်းဒါမြန်မာပြည်ကိုသွားမယ်ဆိုတဲ့သတင်းတွေပေါ့နော်အင်ဒိုနီးရှားသမ္မတကိုယ်တိုင်လည်းမြန်မာပြည်ကိုသွားရောက်ပြီးတော့ဒါစစ်ကောင်းဆောင်အနေနဲ့တွေ့ဆုံမယ်ဆိုတဲ့သတင်းတွေလည်းကျွန်တော်တို့ကြားရတယ်ပေါ့နော်အဲ့တော့ဒါအင်ဒိုနီးရှားနိုင်ငံအနေနဲ့ဒီသူ့ရဲ့တာဝန်ရှိမှုကြပေါ့အာဆီယံရဲ့ဒါဥက္ကဋ္ဌအနေနဲ့ဆောင်ရွက်တဲ့လုပ်ငန်းတွေကိုဒါကျွန်တော်နားလည်ပါတယ်အဲဒီလိုလုပ်ငန်းတွေဒီလိုစူးစမ်းမှုတွေနဲ့မတ်သက်လို့လည်းကျွန်တော်တို့ကြိုးစားပါတယ်အဲသို့တော်လည်းတစ်ဖက်ကကြတော့ပေါ့နော်သတိထားကြရရှိတယ်လို့တော့ကျွန်တော်မြင်တယ်ဥပမာဖြစ်ပေါ့နော်ဒါအင်ဒိုနီးရှားသမ္မတကိုယ်တိုင်သွားမယ်ဆိုလို့ရှိရင်သူ့အနေနဲ့ဒါအတိအမှတ်ပြုတဲ့သဘောပေါ့နော်စစ်ကောင်းဆောင်တွေကိုနောက်တက legitimacy ပေါ့ဒီတရားဝင်မှုကိုပေးတဲ့သဘောမဖြစ်အောင်တော့ဒါအများကြီးသတိထားတင်တယ်လို့ထင်တယ်အဲ့တော့ဒီလိုမျိုးသွားတဲ့ခရီးစဉ်မှာဘာတွေများအကျိုးမြတ်တွေရရှိနိုင်မလဲပေါ့နော်ဘလို့များဒီတကယ်တမ်းဒီပြဿနာပြည်လည်မှုတက်ကိုထောက်ပံ့ဖြစ်စီမလဲဆိုတာမျိုးကိုတော့တိတိကျကျစဉ်းစားတင်တယ်ပေါ့။ဒါမျိုးတွေတော့ကျွန်တော်အနေနဲ့သတိပေးခြင်းနဲ့ပေါ့လို့လဲဆိုတော့တိတဲ့အတိုင်းပဲအရင်ပေါ့လေအာဆီယံဥက္ကဋ္ဌများလည်းစ조사ခဲ့တာပဲဘရူနိုင်းပဲဖြစ်ဖြစ်ဒီကမ္ဘောဒီးယားဆိုလို့ရှိရင်လည်းဒါကမ္ဘောဒီးယားဝန်ကြီးချုပ်ကိုယ်တိုင်သွားခဲ့တယ်လေသွားတော့ဆေးကောင်းဆောင်နဲ့တွေ့ခဲ့တယ်။သူလည်းအများကြီးအဲ့ကတော့မျှော်လင့်ခဲ့တာရှိတယ်။ဒီပြဿနာကိုပြည်လည်အောင်ဖြေရှင်းနိုင်မယ်လို့သူမျှော်လင့်ခဲ့တယ်။ဒါပေမဲ့လို့လည်းတကယ်တမ်းလက်တွေ့ကြတဲ့အခါကျတော့ဘယ်တော့ထင်တယ်လို့မဖြစ်ခဲ့ဘူးပေါ့နော်ဒါတလို့သင်ခန်းစာတွေလည်းရှိတယ်အဲ့တော့အခုလည်းအဲ့တိုင်မှာကျွန်တော်ခေါင်းအတိအကပြောချင်တာကတော့လေဒီဘဒုသွားတယ်ပေါ့နော်ဘဒုသွားတယ်ဆိုတာတက်ကိုဒီသွားတဲ့ဒီရွယ်ချက်အရာပေါ့နော်ဘလောက်များပေါ့မြောက်နိုင်မလဲဘလောက်အကျိုးရှိနိုင်မလဲဆိုတာမျိုးကိုစဉ်းစားကြည့်ချင်တယ်နောက်တစ်ခုကလည်းကျွန်တော်တို့ကဘလောက် leverage ပေါ့နော် PR ပေါ့ PR ပြည်နဲ့ဒီပေါ့အားရှိတယ်လေဒါကလည်းအများကြီးအရေးကြီးတယ်ပေါ့နော်အဲ့ဒါလို့မဟုတ်ဘဲနဲ့တာမန်ဒီတိုင်းပဲသွားပြီးတော့ရွှေပြည်တရားဟောပဲဆိုလို့ရှိရင်တော့ဟိုရေးတဲ့ပြဿနာတရားလို့ပြောရမယ်ဆိုလို့ရှိရင်တော့ဟိုဒီပေါ့နော်ဟောရင်တာမတ်တပ်ပြန်လောက်တော့မှုမဲ့ဆမ်ပူတစ်ခွက်မှထွက်နိုင်ပုံမရဆိုတာမျိုးလို့ဟိုဖြစ်မှလည်းအစိုးရနေပေါ့လေတော့ဒီပေါ့ဟိုစူးစမ်းမှုတွေကိုတော့ကျွန်တော်တို့အတိအမှတ်ပြုပါတယ်ဒါပေမဲ့တစ်ချိန်တည်းမှာလည်းအများကြီးသတိထားသင့်တယ်ဆိုတော့လည်းကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့အဲ့လိုဆိုတော့ဒီနေ့ပဲပေါ့နော်ဒီကျမသတင်းတစ်ခုကြားလိုက်တယ်ပေါ့နော်စက်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဌာနကနေပြီးတော့
ပြောလိုက်တဲ့ထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်ပေါ့နော်ဟလာအခုမြန်မာနိုင်ငံမှာလက်တလောဖြစ်ပေါ်နေတဲ့ဒီမတည်ငြိမ်မှုတွေကိုကျော်လွှားနိုင်ဖို့ဆိုလို့ရှိရင်သူတို့ကိုအတိအမှတ်ပြုတ်လိုက်ပါဆိုတဲ့ပုံစံမျိုးသူပြောသွားတာပေါ့လေဆိုတော့သူတို့ပုံစံမျိုးကဒီပုံစံကိုကြည့်လိုက်လို့ရှိရင်အင်ဒိုနီးရှားကထိပ်ပိုင်းခေါင်းဆောင်တွေသူတို့နိုင်ငံကိုရောက်လာလို့ရှိရင်လေဒီစကားမျိုးကသူတို့ပြောနိုင်တယ်လေဖြစ်နေတဲ့ပြဿနာကဒီအင်တာနက်ဒီအာဆီယံအပါအဝင်နိုင်ငံတကာရဲ့ပြဿနာပေါ့နော်သူတို့ကဒီစစ်ကောင်စီကိုသူတို့ကမြင်နေတဲ့အမြင်ကစစုံကပြောတယ်လို့ပေါ့နော်ဒီလိုမျိုးနားချလို့ရမယ်လို့အခုချိန်ထိသူတို့မြင်နေသေးတာလားဘလို့သဘောရလဲကိုမစောကျွန်တော်တခုပြောချင်တာကဒီလွန်ခဲ့တဲ့နှစ်နှစ်လောက်ကပေါ့နော်အင်ဒိုနီးရှားနိုင်ငံမှာပဲတာတိတဲ့အချိန်ပဲဒီအချက်၅ချက်ပါတဲ့ပုံသဘောတူညီချက်ကိုရောက်ဖို့ဆိုပြီးစစ်ကောင်းဆောင်ဖိတ်တယ်စစ်ကောင်းဆောင်ဖိတ်ပြီးတော့ဒီအာဆီယံကောင်းဆောင်တွေအကုန်လုံးဝိုင်းပြီးဆွေးနွေးကြပြီးတော့ဒီပုံသဘောတူညီချက်ဆိုရလာတယ်ပေါ့လေအဲ့ဒီပုံသဘောတူညီချက်ကိုဒါစစ်ကောင်းဆောင်ကိုယ်တိုင်အဲ့ဒီအစိုးရမှာသဘောတူခဲ့တယ်ဒါပေမဲ့အဲ့သဘောတူပြီးနောက်တနေ့မှာပဲသူဒီမြန်မာပြည်ပြန်ရောက်တဲ့ခါကျတော့ဟာဒါတွေကအခုတော့လုံးလို့မရဘူးဒါတွေကတော့ဟိုဘောနော့အကောင့်နဲ့ဖော်ဖို့ဆိုပြီးပါလို့လည်းညတွေဒါတွေလောလောဆယ်လက်မခံနိုင်တဲ့ဆိုပြီးတော့ချက်ချင်းပဲသူဟိုဘောနော့သူဂရိစကားကိုဖျက်ပလိုက်တယ်စကားကိုအမျိုးမျိုးအပြောင်းလိုက်ပြီးပြောသွားတယ်ဘောနော့အဲ့တော့အဲ့ဒီလိုအခြေအနေကနေအခုအခြေအနေဒီဘာတွေများအပြောင်းလဲရှိခဲ့တယ်လဲပေါ့ဒီအချက်၅ချက်ပါတဲ့ဘောသဘောတူညီချက်နဲ့ပတ်သက်ပြီးတော့ဒီ account တွေပေါ်တဲ့ခါမှာပေါ့လေအထူးသဖြင့်ပထမဆုံးချက်ပေါ့နော်ဒီအကြံဖတ်မှုတို့ရဆိုင်နေဆိုတဲ့ကိစ္စဒါခုနဆမပြောတဲ့တော့ဒီမှာလည်းပါတယ်ပါလဲဆိုတော့ဒီအကြံဖတ်မှုတွေကိုရဆိုင်ဖို့ဆိုတာကိုဒါအာဆီယံကလည်း decide မဲ့တိုက်တွန်းလာတယ်ပေါ့လေဒါပေမဲ့အခုအကြံဖတ်မှုတွေကိုမရတဲ့အပြင်ကိုပို့ပြီးတော့ဆိုးလာတယ်ဒါအခုနောက်ဆုံးသူတို့ဆိုရင်ဒါတည်တဲ့အတိုင်းပဲဒီ38မျိုးနဲ့ကိုဒါဆေးဥချူရေးဆိုပြီးတော့ချိန်ချလိုက်တယ်အဲ့တော့ဘောကတော့ဒီအကြံပေးမှုတွေကိုဆက်ပြီးတော့တိုးပြီးတော့လုပ်အောင်မယ်။ဒါဒီလိုတိုးလို့တက်ခါမှာသူတို့ကဒီသက်ဆိုင်ရာပေါ့လေဒီစစ်တိုင်းမှုတို့ဘာတို့ဟိုပါတောင်းပေးပြီးတော့ဒီဥမာတက်ချင်သူတို့တက်ဖျက်ချင်သူတို့ဖျက်ဟိုဖမ်းချင်သူတို့ဖမ်းလုချင်သူတို့လုဆိုတဲ့အမိန့်အာဏာကိုဟိုတန်းဒီငယ်ရွယ်တဲ့ဒီစစ်ပုံချုပ်တွေကိုပါသူတို့ကလုပိုင်ခွင့်ပေးလိုက်တဲ့သဘောဖြစ်သွားပြီ။ဆိုပို့ပြီးတော့စိုးရွားလာဖို့ပဲရှိတော့လေ။အခုလည်းစိုးနေတာပဲပေါ့လေ။ဒါပေမဲ့ဒါလည်းပို့ပြီးတော့စိုးရွားစွာဒါဘောနော်ဒီလိုမျိုးအကြမ်းဖက်မှုတွေကိုကျူးလွန်ကိုပြင်ဆင်နေတဲ့အနေအထားဖြစ်တယ်။အဲ့တော့ကျွန်တော်ကလည်းပြန်ပြီးတော့ဒီအာဆီယံဘက်ကမေးခွန်းထုတ်ချင်တာပေါ့နော်ဒီလိုကိစ္စတွေနဲ့ပတ်သက်ပြီးတော့ရောဘယ်လိုမျိုးပေါ့နော်တိတိကျကျဒီဒီပြင်းချက်တွေထောင်းပေါ့နော်ဒီလိုအကြမ်းဖက်မှုတွေရက်ဆိုင်ရေးနဲ့ပတ်သက်ပြီးတော့လည်းဘယ်လိုများဆောင်ရွက်နိုင်မလဲဆိုတော့ဒါတွေကတော့မေးခွန်းထုတ်စရာတွေတော့ရှိပါတယ်ခင်ဗျာဆိုတော့လေအဲ့လိုဆိုတော့အခုအလှကြဥက္ကဋ္ဌဖြစ်လာတဲ့ဒီအင်ဒိုနီးရှားအနေနဲ့ NUG နဲ့ထိတွေ့ဆက်ဆံပြီးတော့ဟလာသူတို့အနေနဲ့ကစက်ကောင်စီကိုဘယ်လိုထိတွေ့ဆက်ဆံရမယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီး NUG ဘက်ကအကြံဉာဏ်ယူတာမျိုးတို့ NUG ကိုအကြောင်းကြားတာမျိုးတို့ဒါမျိုးရောရှိပါသလားရှင်ဒီအာဆီယံရဲ့အရေးပေါ့နော်ဒီဥက္ကဋ္ဌဖြစ်ခဲ့တဲ့နိုင်ငံတွေနဲ့ကကျွန်တော်တို့ဒီ informal ပေါ့ဒီတရားဝင်နေလည်းမဟုတ်ပြင်မလို့လဲတဆင့်ကန်ဒီ informal ဆွေးနွေးကြတာမျိုးတွေရှိခဲ့တယ်ပေါ့လေသို့တော်လည်းအခုအရေးကြီးတာကကျွန်တော်တို့ဒီအချက်၅ချက်ပါတဲ့ပုံသဘောတူညီချက်ကိုအကောင့်ထဲပေါ်တဲ့အစီအမံချက်ပေါ့နော်ဒီ implementation plan ဆိုတာဒါကိုတို့ဒီအာဆီယံနိုင်ငံကြီးဝန်ကြီးများကဆွေးနွေးရမယ်အဲ့တော့ဒီလိုဆွေးနွေးတဲ့အခါမှာကျွန်တော်တို့ပေါ့နော်မနစ်ခေတ်ကပြောခဲ့တာရှိတယ်အဲ့ဒီလိုဒီဆွေးနွေးပြီဆိုလို့ရှိရင်ဒီတက်ဆိုင်တဲ့သူအားလုံးနဲ့ညှိနှိုင်းတိုင်ပင်မှုလိုအပ်တယ်ပေါ့နော်တော့တက်ဆိုင်တဲ့သူအားလုံးလို့ပြောတဲ့အခါမှာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရတက်ပါပါတယ်အဲ့တော့ဒီလိုမျိုးအမျိုးသားညီညွတ်ရေးအစိုးရအပေါင်းဝင်တခြားသောတက်ဆိုင်သူအားလုံးနဲ့ညှိနှိုင်းတိုင်ပင်ပြီးတော့မှဘယ်လိုမျိုးပေါ့နော်ဒီလိုအကောင့်တက်ပေါ်ရမယ်ဆိုတာမျိုးကိုဒီအစီအမံချမှတ်တာကကောင်းမယ်ဆိုပြီးပြောခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုဒီအာဆီယံရဲ့ဥက္ကဋ္ဌအသစ်အနေနဲ့ဒါတောင်ယူတဲ့အင်ဒိုနီးရှားကိုလည်းကျွန်တော်တို့အများကြီးမျှော်လင့်နေအမျိုးသားညီညွတ်ရေးအစိုးရပေါ့နော်အစိုးရအပေါင်းဝင်ပေါ့ဂျန်နဲ့တိုင်းသားတော်လှန်ရေးအဖွဲ့တွေရှိမယ်ဒီတက်ဆိုင်သူတွေအားလုံးနဲ့လည်းစနစ်တကျပေါ့နော်ညှိနှိုင်းတိုင်ပင်မှုတွေဒီ implementation plan ပေါ့ဒီ account ထဲပေါ်တဲ့စီမံချက်ကိုစပြီးတော့ရေးဆွဲပြီးတော့ဆောင်ရွက်ပြီးဆိုတဲ့ကိုကကျွန်တော်တို့နဲ့ညှိနှိုင်းတိုင်ပင်ခြင်းအပြင်ဒါတနည်းအားဖြင့်ပေါ့နော်ဒါပြည်သူလူထုကိုကျွန်တော်တို့ကကိုစားပြုမှုဟိုရှိတဲ့အတွက်ကြောင့်ဒါပြည်သူလူထုနဲ့လည်းတိုင်ပင်နဲ့ပြည်သူလူထုကိုရောင်းပြန်ဟက်တဲ့ပေါ့နော်ဟိုဖြည့်ရှင်မှုပုံစံတွေကိုလည်းဒါအာဆီယံအနေနဲ့ပို့ပြီးတော့နားလည်လာမယ်လို့ထင်ပါတယ်ခင်ဗျ
ဟုတ်ကဲ့ရှင်အဲ့တော့နောက်တစ်ခုကပေါ့နော်ဒီပြီးခဲ့တဲ့အစည်းအဝေးမှာပဲဒီစင်ကာပူဘက်ကလည်းဒီဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒီနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်နဲ့ဒီသမ္မတကြီးဦးဝင်းမြင့်တို့ကိုလွှတ်ပေးဖို့ဆိုတာမျိုးထပ်ပြီးတော့တောင်းဆိုရဲဆိုတော့လေဒီပေါ်မှာကောဘလို့ယူဆလဲဒါကစင်ကာပူဘက်ကရောတောင်းဖို့တောင်းစင်တောင်းတာမျိုးလားဒါမှမဟုတ်ဘူးဆိုလို့ချင်းသူတို့မှာမြန်မာနဲ့ပတ်သက်ပြီးတော့ဘလို့ကင်တွယ်ရမယ်ဆိုတဲ့မူဝါဒအခိုင်အမာရှိနေပြီလားဘလို့ယူဆတယ်လဲရှင်ဒါမှမဟုတ်ကတည်းကသူတို့ဒီအချက်ငါးချက်ပါတဲ့ဘုဒ္ဓဘောတူကြီးကျန်တဲ့ပတ်သက်ပြီးတော့ဆွေးနွေးကြတဲ့ကဒီနိုင်ငံချင်းတမ်းမြေတွေကိုလွှတ်ဖို့ပေါ့နော်။နောက်အထူးသဖြင့်ကတော့ဖန်စီတင်းတင်းထားခံရတဲ့ကောင်းဆောင်လေးဒေသမတိုင်းဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုလွှတ်ဖို့ဆိုပြီးတော့ဒါစင်ကာပူကနေဦးဆောင်ပြီးတော့တင်သွင်းခဲ့တယ်။အဲဒါပေမဲ့လို့လည်းနောက်ဆုံးညနှိုင်းရင်းနဲ့ဒီအချက်ကကျန်ခဲ့တယ်ပေါ့လေ။အဲ့တော့ဒီကျန်ခဲ့တဲ့ချက်ကိုဒီဇိုင်းမမတ်ဒါစင်ကာပူနိုင်ငံနေနဲ့ကတော့ဟိုတောင်းဆိုတာကိုကျွန်တော်တို့သတိထားမိတယ်ပေါ့လေအဲ့တော့အခုလည်းပဲဟိုဒီလိုမျိုးပေါ့နိုင်ငံအဆင့်တွေ့ဆုံဆွေးနွေးပွဲတွေဖြစ်ဖို့နဲ့ပတ်သက်ပြီးတော့လိုအပ်တဲ့အခင်းချင်းကိစ္စတွေပြောတဲ့အခါမှာဒါစင်ကာပူနိုင်ငံကဒါနဲ့ပတ်သက်ပြီးတော့ဟိုထပ်ပြောတယ်ဆိုတာမျိုးလည်းကြားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအမှန်ကတော့ဟိုပေါ့အခင်းချင်းပေါ့တင့်တော်တဲ့အခင်းချင်းလို့တို့ပြောတဲ့အခါမှာတို့သုံးတဲ့စကား conducive environment ပေါ့နော်ဒီလိုမျိုးအခင်းချင်းဆိုတာအများကြီးအပေါ်တော့ဒီတင်ကူးဆောင်ရွက်မယ့်ကိစ္စတွေရှိတယ်။ဒါအရေးကြီးဆုံးတော့ကျွန်တော်ဆောစောပြောခဲ့တဲ့ဒီအကြမ်းဖက်မှုတွေကိုတနေငံလုံးဒါရက်ဆိုင်ရမယ်။ဒီစက်တက်ကနေရက်ဆိုင်ရမယ်။ဘာလို့သူတို့ကကျူးလွန်နေတာဆိုတော့အတွက်ဒီကြောင့်သူတို့ပုံတော်ဆုံးရက်ဆိုင်မှသာတင်ဒီအကြမ်းဖက်မှုတွေကဒါဟိုပေါ်တော့ပြီးဆုံးမှဖြစ်တယ်ပေါ့လေ။အဲ့တော့အဲ့ဒါအရေးကြီးကြီးလို့လည်းခုနနောက်ပြီးတော့စင်ကာပူကပြောတဲ့ပေါ့နော်ဒီနိုင်ငံချင်းသားတွေလွတ်ပြေးဖို့ဒါဖန်စီတာတကောင်းဆောင်တွေလွတ်ပြေးဖို့အရေးကြီးတယ်။ဥစားတဲ့ဖြစ်ပေါ့နောက်တစ်ခါပြီးခဲ့တဲ့ဒီအာဆီယံရဲ့နိုင်ငံတကာကူညီများထုတ်ပြန်ကြေညာတဲ့တမလည်းပါတယ်လေအချက်တစ်ချက်ကပါလဲဆိုတော့ဒီလူသားချင်းစာနာတဲ့အကူအညီတွေကိုဟိုလွတ်လွတ်လပ်လပ်ပေါ့နော်ဒီအထောက်အရှက်အဟန့်ဒါမရှိဘဲနဲ့နေရာတိုင်းကိုဖြန့်ဖြူးခွင့်ပေးဖို့ဆိုတဲ့အချက်တစ်ချက်ကိုလည်းထည့်ထားတယ်ဆောသဖြင့်ဒီလိုမျိုးချက်လက်တွေကိုဟိုဆောင်ရွက်ဖို့တိုးတယ်အဲ့ဒီလိုဆောင်ရွက်ဖို့တက်ကူလည်းဒီအာဆီယံအနေနဲ့ဒါပေါ့နော်တိုက်တွန်းဖို့လိုတယ်တိုက်တွန်းပြီးတော့ပေါ့ခုနကပြောတဲ့ဒီနိုင်ငံချင်းစာများလွတ်မြောက်ရေးအပအဝင်ပေါ့နော်ဒါတွေအားလုံးတကယ်လက်တွေ့ဖြစ်လာပြီဆိုရင်တော့ဆောစောပြောတဲ့ဒီဟိုတနိုင်ငံလုံးအဆင့်တွေ့ဆုံဆွေးနွေးပွဲတို့ဘာလို့ကိစ္စတွေနဲ့ပတ်သက်လို့ကျွန်တော်တို့ဆက်ပြီးတော့ပေါ့နော်ညှိနှိုင်းလို့ရမယ်လို့ထင်တယ်ဒီတိုင်းကတော့ဘာမှဟိုထူးခြားဖို့မရှိဘဲနဲ့တော့ဟိုဆောစောကကိစ္စတွေကိုကျွန်တော်တို့သွားဖို့တော့အခုချိန်မှာဘလို့မှမဖြစ်နိုင်သေးဘူးလို့ပဲထင်ပါတယ်ခင်ဗျာဟုတ်ကဲ့ရှင်အဲ့တော့ဟိုစက်ကောင်စီကဒါအများစုကသုံးသက်ကြတော့ကစက်ကောင်စီကဒီလိုရက်ဆက်မှုတွေကြမ်းကြုတ်မှုတွေပို့ပြီးတော့ဖိနှိပ်မှုတွေလုပ်လေလေသူတို့ချုံမှုတေးကြလေလေဟလာဆိုတဲ့ပုံစံမျိုးသုံးသက်နေကြတာပေါ့ဒါပေမဲ့စက်ကောင်စီဘက်ကတော့မချော့ဘူးပေါ့နော်မချော့ဘဲနဲ့ထပ်ပြီးတော့ရက်ဆက်မှုတွေတိုးတယ်ပေါ့နော်အခုဒါ38မျိုးနယ်ဟိုမှာချက်လို့ထုတ်လိုက်တဲ့ကိစ္စလေဆိုလို့ရှိရင်အရန်ကိုတည်တာတာပေါ့လေဆိုလို့ရှိရင်အာဆီယံအနေနဲ့ကောဒီလောက်ဖြစ်နေတဲ့အနေအထားကြီးမှာဟလာသူတို့အာဆီယံနဲ့သွားလို့ပဲရပါမလားနိုင်ငံတကာကလည်းလုံးဝပဲအာဆီယံကိုလွှဲလိုက်တော့တဲ့အနေအထားမျိုးလားပေါ့ဟုတ်ကဲ့ဒါဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့လည်းတောက်လျှောက်ပြောခဲ့တာရှိတယ်ပေါ့နော်အဲ့တော့ပြီးခဲ့တဲ့နှစ်ကပေါ့ဒီသူတို့အာဆီယံဆမ်မစ်ဒီထိပ်သီးဆွေးနွေးပွဲမတက်ခင်မှာလည်းကျွန်တော်တို့တိုက်တွန်းချန်ပီယံတွေပြီးခဲ့တာလည်းရှိတယ်ဒီအာဆီယံ plus approach ပေါ့နော်အာဆီယံအပြင်ကိုဟိုတခြားသောနိုင်ငံများလည်းမြန်မာအရေးနဲ့ပတ်သက်ပြီးဖြည့်ရှင်းတဲ့အခါမှာပါဝင်တင့်တယ်ပေါ့နော်တဘောတော့အခြားနိုင်ငံများအားကိုလည်းယူတင်တယ်ဒီအာဆီယံရဲ့အားတစ်ခုတည်းနဲ့ကတော့ဒီစစ်တပ်ကဒီစစ်ကောင်စီကဒါဂရုစိုက်ပါမဟုတ်ဘူးဒါပုံပုံလေးလေးပြောရင်တော့ဒီအာဆီယံကိုတို့ကဟိုတိတ်ကိုဟိုအလေးထားတာမဟုတ်ဘူးပေါ့နော်အလေးမထားလို့လည်းဒီအာဆီယံရဲ့အချက်ငါချက်ပါတဲ့ပုံသဘောတူညီချက်ဆိုရင်ဘာမှအကောင့်တည်းပေါ်တာမရှိဘူးပေါ့အဲ့တော့ဒီတခြားသောနိုင်ငံများအဓိကပေါ့နော်ဒီစစ်ကောင်တော်တွေကိုဖိအားပေးနေတဲ့နိုင်ငံတွေဒီလိုနိုင်ငံတည်းအားကိုလည်းယူပြီးတော့မှအကောင့်တွေပေါ်မှဖြစ်မယ်ပေါ့နော်ဒီနေရာမှာကုလသမဂ္ဂလည်းပါမယ်တကယ်ကမ္ဘာအင်အားကြီးနိုင်ငံတွေလည်းပါမယ်အင်းကြီးချင်းနိုင်ငံတွေလည်းပါမယ်ပေါ့နော်ဒီလိုမျိုးညှိနှိုင်းပြီးတော့မှဆောင်ရွက်မှသာလျှင်ဖြစ်မယ်ဒီအာဆီယံအနေနဲ့တက်တက်ကတော့ပေါ့နော်ဟိုပေါ်တော့ဘလောက်ပဲနားချဘလောက်ပဲရွှေပြည်တရားဟောသူတို့အနေနဲ့ကတော့ဟိုနားထောင်ပဲပေါ့နော်လိုက်တာပဲသဘောမတွေ့ရပါဘူးခင်ဗျာဟုတ်ကဲ့ရှင်အဲ့တော့အခုရပိုင်တွင်သတင်းတချို့လည်းဖတ်ရပါတယ်ဥမာပေါ့နော်ဒီအမေရိကမှာရှိနေတဲ့ NUG ရုံးကိုဒါအမေရိကန်နိုင်ငံသားရေးဌာနကအကြီးအကဲတွေလည်းလာလဲသွားတယ်ဆိုတာမျိုးပေါ့လေအဲ့တော့အမေရိကန်အစိုးရနဲ့ပေါ့နော်ဒီ NUG နဲ့ကြားထဲမှာဘလောက်အတိုင်းတာထိနားလည်မှုရထားပါတယ်လဲရှင်ဒီအမေရိကန်အစိုးရနဲ့တော့ကျွန်တော်တို့ပုံမှန်ဟိုထိတွေ့ဆက်သမှုတွေကတော့ရှိနေတယ်ပေါ့လေအထူးသဖြင့်ကတော့ကျွန်တော်တို့ဒီ Washington DC မြို့မှာကျွန်တော်တို့နိုင်ငံသားကူညီဌာနရုံးခန်းဖွင့်လှစ်လိုက်တယ်ပေါ့အဲ့လိုရုံးခန်းဖွင့်ပြီးတဲ့အခါမှာ
ကျွန်တော်တို့အမေရိကန်ဆိုအရဲ့တာဝန်ရှိတဲ့လူအနေနဲ့လည်းပုံမှန်တွေ့ဆုံပြတာတွေရှိတယ်။အဲ့ဒီလိုပဲလွတ်တော်ပေါ့နော် Congress ပေါ့ Congress အနေနဲ့ကျွန်တော်တို့ပေါ့နော်ဒီထိတွေ့ဆက်ဆံမှုတွေရှိတယ်။တခြားသောကျွန်တော်တို့ဒီ American ပြည်ထောင်စုမှာရှိတဲ့မြန်မာအရေးအတွက်လှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကျွန်တော် community တွေပေါ့နော်အဲအဲ့ရခေါင်းဆောင်တွေတိုင်းသားခေါင်းဆောင်တွေသူတို့အနေနဲ့လည်းကျွန်တော်အမြဲတမ်းထိတွေ့ဖြစ်တယ်ပေါ့နော်အဲ့တော့ဟိုတလောဆိုလို့ရှိရင်လည်းဒါသူတို့ကျွန်တော်တို့ရုံးကန်ပေါ့နော်ဒါအမှန်ပြောမယ်ဆိုရင်ဒါသူတို့ဒါတော့ပထမဆုံးတော့မဟုတ်ဘူးအရင်တုန်းကတော့ကျွန်တော်တို့တင်းထုတ်ပြန်မှုတွေမရှိဘူးဒါပေမဲ့အခုကတော့တင်းထုတ်ပြန်ပြီးတော့ပေါ့လေကျွန်တော်တို့လည်းတွေ့ဆုံနေဆွေးနွေးရဆိုတာကိုလည်းသူတို့ဘက်ကလည်းထုတ်ပြန်တယ်ကျွန်တော်တို့ဘက်ကလည်းဒါထုတ်ပြန်ခဲ့တယ်ပေါ့နော်အဲ့လိုတွေ့ဆုံခဲ့တဲ့ခါမှာလည်းဒါကျွန်တော်တို့ကကျွန်တော်ရဲ့ဒီဒေတာမှာရှိတဲ့ community မှာရှိတဲ့ခေါင်းဆောင်များပေါ့နော်တူတူတိုင်းသားခေါင်းဆောင်များအကိုလည်းကျွန်တော်တို့ဟိုပေါ့နော်ဖိတ်ခေါ်တယ်ဖိတ်ခေါ်ပြီးတော့ဟိုဆွေးနွေးတယ်ပေါ့နော်ဆွေးနွေးတယ်ဆိုတာကတော့အခုလက်ရှိဒီ American အစိုးရအနေနဲ့ကျွန်တော်တို့ကိုဘယ်လောက်အကူအညီပေးနိုင်မလဲဘယ်လိုအကူအညီမျိုးတွေပေးနိုင်မလဲဆိုတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဟိုအားလုံးဝိုင်းဝန်းပြီးတော့ဟိုဆွေးနွေးအဖြေချတဲ့ကြားတဲ့ကိစ္စမျိုးတွေကိုကျွန်တော်လုပ်နိုင်ခဲ့တာရှိပါတယ်ခင်ဗျာဟုတ်ကဲ့ရှင်အဲ့တော့ဒီမြန်မာနိုင်ငံရဲ့အပြောင်းလဲအတွက်ပေါ့နော်အမေရိကန်ပြည်ထောင်စုဘက်ကဒီတွန်းတတ်တိုက်လှုပ်ပေးနေတယ်လို့ယူဆပါသလားရှင်အမေရိကန်ပြည်ထောင်စုအနေနဲ့ကတော့သူတို့ဟိုဟာဟိုဘောနောသူတို့အစွမ်းရှိသလောက်ဝိုင်းဝန်းပြီးတော့ဒါဆောင်ပေးနေတယ်ဆိုတော့ဟိုမြင်ရတယ်ပေါ့နော်ဒါလည်းသိတာပါတယ်ဒါ Congress ဆိုလို့ရှိရင်လည်းတာမကြိုက်တဲ့ကိစ္စပဲသိတဲ့အတိုင်းပဲကျွန်တော်ပါမာ Act ပေါ့နော်ပါပြည်နဲ့ပတ်သက်တဲ့အဥပဒေတခုကိုဒါသူတို့ရဲ့ NDA ပေါ့ဒီကာကွယ်ရေးနဲ့ပတ်သက်တဲ့ဥပဒေထဲမှာထည့်သွင်းပြီးတော့ဒါပြဋ္ဌာန်းနိုင်ခဲ့တယ်အဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရတို့အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီတို့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကောင်စသဖြင့်ပေါ့နော်နောက်ဆုံးပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ကာကွယ်ရေးတပ်ဖွဲ့ဒီ PDF ဆိုတဲ့နာမည်တွေကိုတော့မှ not EROs ပေါ့နော်ဒီတိုင်းသားတော်လှန်ရေးအဖွဲ့များရဲ့ဆိုတဲ့နာမည်တွေကိုလည်းထည့်သွင်းပြီးတဲ့အခါကျတော့သူတို့ဖော်ပြခဲ့တယ်ဒီလိုမျိုးအဖွဲ့အစည်းတွေကိုလည်းအကူအညီပေးဖို့ဆိုတာမျိုးတွေလည်းဒါထည့်သွင်းဖော်ပြခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဒီသက်ဆိုင်ရာဒါအမေရိကန်ပြည်ထောင်စုရဲ့အစိုးရအပါဝင်ပေါ့နော်အဖွဲ့အစည်းတွေကလည်းဘယ်လိုအကူအညီပေးရမလဲဆိုတဲ့မျိုးတွေနီးလန်းရှာပေးနေတာတွေရှိတယ်နောက်တစ်ဖက်မှာဆိုလို့ရှိရင်တကူလသမဂ္ဂလိုနေရာမျိုးမှာလည်းဒါပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်ဒီကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ resolution ပေါ့တခုကိုချမှတ်နိုင်ခဲ့တာရှိတယ်ဒီမှာဆိုလို့ရှိရင်အမေရိကန်ပြည်ထောင်စုရဲ့အခန့်ကဏ္ဍဒါအများကြီးပါဝင်ခဲ့တယ်ဆိုတော့ကျွန်တော်တို့သိရတယ်စသဖြင့်ပေါ့လေဒီအမေရိကန်ပြည်ထောင်စုအစိုးရအနေနဲ့တက်နေတယ်များသူတို့ဆောင်ရွက်ပေးနေတာကိုဟိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါမျိုးလို့လည်းပေါ့နော်ကျွန်တော်တို့ကတော့ဟိုနည်းနည်းဟိုလောဘကြီးရပဲပြောမလားပေါ့နော်ဟိုဒါတက်ပို့ပြီးတော့ဟိုဆောင်ရွက်ဖို့တော့မျှော်လင့်တာပေါ့နော်ဒါတက်ပို့ပြီးထိထိရရဆောင်ရွက်ပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ကျွန်တော်တို့တော်လိုင်းအတွက်ကျွန်တော်တို့အစိုးရအတွက်ကိုကောင်းတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီနေရာမှာနောက်တစ်ဆင့်ပေါ့နော်နောက်တစ်ဆင့်ကျွန်မထပ်ပြီးတော့သိချင်တာကဒီအမေရိကန်အနေနဲ့ပေါ့လက်ရှိအာဆီယံအလှည့်ကျအင်ဒိုနီးရှားနဲ့ပေါ့နော်အင်ဒိုနီးရှားနဲ့ကြားမှာဒီမြန်မာအရေးနဲ့ပတ်သက်တဲ့ပေါ့နော်ပူးပေါင်းဆောင်ရွက်မှုတွေရှိလာမယ်လို့ထင်ပါသလားရှင်ကျွန်တော်တို့အမြဲတမ်းတိုက်တွန်းတာကတော့ဒီအမေရိကန်ပြည်ထောင်စုအနေနဲ့ကတော့ဒီအာဆီယံသူတို့ကတော့သူတို့အမြဲတမ်းပြောတာတော့ဒီအာဆီယံရဲ့ဒီဘ ഹു အချက်ကြာကြမှုနဲ့အာဆီယံရဲ့ဥဆောင်မှုပေါ့နော်အာဆီယံ centrality ဆိုတော့တော့သူတို့အမြဲတမ်းပြောတယ်အဲ့တော့ဒီမြမအရေးနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းမှုကြိုးစားတဲ့အခါမှာဒါအာဆီယံကိုသူတို့ကရှေ့တန်းတင်ထားတယ်ပေါ့လေအဲ့တော့တစ်ချိန်တည်းမှာကျွန်တော်တို့ကလည်းဒီအာဆီယံရှေ့တန်းတင်ထားပြီးတော့မြမရေးဖြည့်ရှင်းမှုကိစ္စကိုကူညီပေးနေတာကိုကျွန်တော်တို့လက်ခံပါတယ်ကြိုးစားပါတယ်အဲသူတို့တော်လည်းပဲအာဆီယံတကူနေတဲ့တော့မလုံလောက်ဘူးမလုံတော့တဲ့ကြောင့်ဒီအာဆီယံအပြင်ပေါ့နော်တခြားသောဒေတာတွေမှာဒီကျွန်တော်တို့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဟိုပေါ့နော်ဩဇာရှိတဲ့နိုင်ငံများရှိတယ်အဲဒီနိုင်ငံများနဲ့လည်းပူးတွဲပြီးတော့ဆောင်ရွက်ဖို့ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဟိုတည်တဲ့အတိုင်းပဲကျွန်တော်တို့ဒေတာဒီအထူးသဖြင့်ဒီ Indo-Pacific ဒေတာဆိုတော့ကပြဿနာတွေအများကြီးပေါ့နော်ဒီလိုပြဿနာတွေနှိုင်းယှဉ်တဲ့အခါကျတော့ကျွန်တော်တို့နိုင်ငံရဲ့အရေးအတခါတည်းကြတော့ဟိုဟိုရှေ့တန်းမှာမရှိတဲ့အနေထားပေါ့နော်အဲ့တော့အဲ့ဒီအတွက်ကိုလည်းကျွန်တော်တို့နားလည်တယ်သို့တော်လည်းတခြားသောနိုင်ငံကြီးတွေနဲ့ဒီပြိုင်ဆိုင်မှုတွေပေါ့နော်ဒီလိုဒီရှိတော်ညာလည်းကျွန်တော်မြန်မာနိုင်ငံအရေးနဲ့ပတ်သက်ရင်တော့အားလုံးညှိနှိုင်းပြီးဆောင်ရွက်ပေးကြပါဒီဘုံသဘောထားယက်တိချက်ပေါ့နော်ဘုံဆောင်ရွက်ချက်တွေကိုရှာဖွေပြီးတဲ့အခါကျတော့အကောင်းဆုံးဖြစ်အောင်ပေါ့နော်ဒီလိုအကောင်းဆုံးဖြစ်အောင်လုပ်တဲ့ခါမှာစောစောကပြောတယ်အာဆီယံရဲ့အခုလက်ရှိဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားလည်းအပါအဝင်ပေါ့အားလုံးနဲ့ညှိနှိုင်းပြီးဆောင်ရွက်ပေးဖို့ဆိုတာကျွန်တော်တို့အမြဲပဲမြစ်တမ်းရက်ခံနေတဲ့ကိစ္စဖြစ်ပါတယ်ခင်ဗျာ
တခုပေါ့နော်ဆက်ဆောင်ကပြောတယ်ဒီအင်ဒိုနီးရှားရဲ့ဟိုအကြီးကဲတွေမြန်မာပြည်လာမယ်ဗိုလ်ချုပ်လာမယ်ဟလာစစ်ဗိုလ်ချုပ်လည်းလာနိုင်တယ်ဟလာထိတ်တန့်ခေါင်းဆောင်တွေလည်းလာပြီးတော့အာစစ်ကောင်စီနဲ့ပြောတယ်ဆိုတဲ့နေရာမှာအာစစ်ကောင်စီနဲ့ပြောလို့ညှိလို့အဆင်မပြေဘူးဆိုလို့ရှိရင်ပေါ့နော်ဒီအာဆီယံအနေနဲ့ပေါ့နော်ဒီ NUG နဲ့ပဲဆက်သွယ်တော့မယ်ဆိုတာမျိုးကဖြစ်သွားနိုင်သလားပေါ့သူတို့အနေနဲ့ကတော့ဒီအကျိုးသက်ဆိုင်သူအားလုံးနဲ့ထိတွေ့ဆက်ဆံမယ်ဆိုတာမူရောချထားတာပေါ့လေအဲ့တော့ပထမဆုံးကတပတ်မှာသူတို့အခုဒီစစ်တပ်ကခေါင်းဆောင်တွေနဲ့လည်းသူတို့တွေ့မယ်ပြုမယ်ပေါ့နော်ဒါညှိနှိုင်းမယ်ဆိုတာမျိုးရှိတယ်ဆိုရင်အဲကျွန်တော်တို့ဒီအမျိုးသားညီညွတ်အစိုးရအပေါင်းပဲပေါ့နော်ဒီအခြားသောအကျိုးသက်ဆိုင်သူများနဲ့လည်းထိတွေ့ဆက်ဆံဖို့လိုတယ်ပေါ့နော်အဲ့တော့တစ်ချိန်တည်းမှာလည်းဟိုတခြားသောအာဆီယံရဲ့ကိစ္စတွေရှိတယ်ဆိုတော့ကျွန်တော်ပြောခဲ့သလိုဒီလူသားချင်းစာနာမှုအကူအညီပေးတဲ့ကိစ္စမျိုးတွေပေါ့နော်နောက်တစ်ခါအာဆီယံဆိုလို့ရှိရင်ဒီအစည်းအဝေးတွေရှိတယ်အာဆီယံမှာအစည်းအဝေးတွေမှာဒါအခုကဘယ်သူမှတက်ရောက်ခွင့်မပေးတဲ့အနေထားနေပြီးတော့မှဘယ်သူတွေတက်ရောက်ခွင့်ပေးမလဲပေါ့နော်ဘယ်လိုအစည်းအဝေးမျိုးဆိုလို့ရှိရင်ဘယ်သူတက်ရောက်ခွင့်ပေးမလဲပေါ့နော်ဒါတွေကိုလည်းပြန်ပြီးတော့စဉ်းစားသုံးသပ်တင်တယ်တကယ်ပြည်သူလူထုကိုကိုစားပြုတဲ့အဖွဲ့အစည်းတွေပေါ့နော်အစိုးရကိုဒါတော့ဒီအာဆီယံအနေနဲ့အချင်းကြကြလိတူချူထားလို့မရဘူးလို့ကျွန်တော်ကတော့ထင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ NUG အနေနဲ့ကောဒီအာဆီယံနဲ့ပတ်သက်ပြီးတော့ဒီအခုလက်ရှိဥက္ကဋ္ဌဖြစ်နေတဲ့ပေါ့နော်အင်ဒိုနီးရှားပေါ့နော်အင်ဒိုနီးရှားနဲ့ပတ်သက်ပြီးတော့အကြံပြုတာတို့လုပ်ပေးလို့ရပါသလားကိုယ့်ရဲ့အကြံပြုချက်တွေကိုကောသူတို့ကဘယ်လောက်ထိထည့်ပြီးတော့စဉ်းစားမယ်လို့ယူဆပါသလဲရှင့်အဲကျွန်တော်တို့ကဒီအာဆီယံရဲ့ဒီဥက္ကဋ္ဌဖြစ်နေအင်ဒိုနီးရှားနိုင်ငံကတောင်းအောင်မယူခင်ကတဲ့ကပေါ့နော်ဒါအင်ဒိုနီးရှားနိုင်ငံတို့မလေးရှားတို့စင်ကာပူတို့စသဖြင့်ဒီလိုနိုင်ငံတွေကကျွန်တော်တို့နဲ့ပေါ့နော်အတက်တန်တဲ့ဆိုကျွန်တော်တို့သဘောထားကိုနားလည်တဲ့နိုင်ငံတွေလို့ဒါယူဆတယ်ပေါ့နော်အဲ့ဒီတက်လည်းကျွန်တော်တို့ကတက်တန်တဲ့သူတို့ကိုဟိုနီလန်အမျိုးမျိုးနဲ့ပေါ့လေကျွန်တော်တို့ရဲ့သဘောထားတွေကျွန်တော်တို့ရဲ့ယက်တိချက်တွေကျွန်တော်တို့အမြင်တွေဒါတွေကိုအမြဲတမ်းပေးပို့ခဲ့တာရှိတယ်နောက်သူတို့အနေနဲ့လည်းဒါထိုက်တင်တဲ့လောက်ပေါ့နော်ကျွန်တော်တို့ရဲ့သဘောထားအမြင်တွေကိုဒါလေးလေးဆက်ဆက်နဲ့သူတို့ဟိုမှတ်သားခဲ့တာလည်းရှိတယ်အခုဘာပြောမယ်ဆိုရင်ကျွန်တော်ခုတနေ့ရောက်ပဲပေါ့နော်ဒီအင်ဒိုနီးရှားနိုင်ငံရဲ့အဲကဒီ think tank တို့အဖွဲ့အစည်းတခုပေါ့နော်အဲ့အဖွဲ့အစည်းတခုကနေပြီးမှကျင်းပတဲ့ briefing မှာကျွန်တော်စကားပြောခဲ့တယ်ပေါ့နော်စကားပြောတဲ့အခါကျတော့အဲ့ဒီအာဆီယံနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးနဲ့မေးကြမြန်းကြတယ်ပေါ့နော်တာဝန်ရှိတဲ့သူများကအဲ့လိုမျိုးဆွေးနွေးနေတဲ့အခင်းချင်းမျိုးကိုလည်းဒါအင်ဒိုနီးရှားဘက်ကသူတို့ဖန်တီးပေးတာမျိုးတွေတတိထားပြီးတယ်ပေါ့နော်အဲ့တော့ဒါအင်ဒိုနီးရှားအနေနဲ့လည်းကျွန်တော်တို့ရဲ့တဘောရာတွေကိုလေးစားပြီးတော့ဘောနော်ဟိုတတ်တယ်ဆိုဒီမြန်မာအရေးနဲ့ပတ်သက်ပြီးတော့ကိုင်တွေဆောင်ရွက်မယ်လို့ကျွန်တော်တို့အများကြီးမျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ဦးမိုးစောကျေးဇူးတင်ပါတယ်ရှင်နည်းနည်းပေါ့တော့ညီကုန်းချုပ်အနေနဲ့ဖြစ်ဆွပြီးတော့ဆွေးနွေးစရာချင်းဆွေးနွေးပေးပါရှင်ကျွန်တော်တို့အခုဒီအာဆီယံရဲ့ဆောင်ရွက်နေတဲ့ကိစ္စမှာနောက်ဆုံးကျွန်တော်တစ်ချက်လေးသတိထားဟိုပြောချင်တဲ့ဟာကဒီသူတို့ကဒီစစ်ကောင်စီကဇန်နဝါရီ31ရက်နေ့မှာသူတို့ဆွေးနွေးတဲ့အခါမှာပါပါလဲဆိုတော့သူတို့198လုံးနဲ့သူတို့ထိချုပ်လို့မရဘူးပေါ့နော်သူတို့ဒီ198လုံးနဲ့ပဲသူတို့ထိချုပ်လို့ရတယ်ပေါ့နော်ဟိုသူတို့ကောင်းကောင်းသူတို့စီမံအုပ်ချုပ်လို့ရတယ်132လုံးနဲ့ကိုသူတို့မရဘူးလို့သူတို့ဒါသူတို့ကိုယ်တိုင်ဝန်ခံထားတာပေါ့လေသူတို့ကိုယ်တိုင်ဝန်တာ198ဆိုတော့332ပြန်တွက်ကြည့်ကြတော့60ရာခိုင်နှုန်းပဲရှိတယ်60ရာခိုင်နှုန်းမရှိတယ်အဲ့တော့သူတို့တကယ်တမ်းအုပ်ချုပ်နိုင်တယ်လို့ပြောဒါသူတို့ကိုယ်တိုင်ပြောတာပေါ့60ရာခိုင်နှုန်းမရှိတဲ့အတွက်ကြောင့်ပေါ့လေဒီအာဆီယံအနေနဲ့ဒါနိုင်ငံတကာအနေနဲ့လည်းပေါ့လေဒီမြန်မာအရေးကိစ္စနဲ့ပတ်သက်ပြီးတော့စဉ်းစားတဲ့အခါမှာဟိုကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအပြင်ပေါ့နော်ခြားတိုင်းသားတော်လှန်ရေးအဖွဲ့များစသဖြင့်ပေါ့ဘာကိစ္စပဲဖြစ်ဖြစ်ဒီနိုင်ငံရေးအပြင်ကိုဒီလူသားချင်းစာနာမှုအကူအညီတွေပေးအပ်တဲ့ကိစ္စတွေမှာလည်းကျွန်တော်တို့ ਨੇ အသေးစိတ်ညှိနှိုင်းတိုက်ပွဲပြီးဆောင်ရွက်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလက်လန်းမီတဲ့ကျွန်တော်တို့ထိန်းချုပ်နိုင်တဲ့နေရာဒီမှာအကူအညီပေးဖို့ကိစ္စတွေအုပ်ချုပ်မှုကိစ္စတွေတွေ့လဲအများကြီးအထောက်ပံ့ဖြစ်နိုင်မယ်ဆိုတဲ့သတင်းစကားလေးတော့ကျွန်တော်ထပ်ပြီးတော့ပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ချက်ဟုတ်ကဲ့ဒါကတော့ဒီအာဆီယံလှည့်ကြဥက္ကဋ္ဌအင်ဒိုနီးရှားရဲ့ကနဦးရှိလန်းနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့မိကွန်းတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဝန်ကြီးဌာနကရဝန်ကြီးဦးမိုးစောဦးနဲ့တွေ့ဆုံမေးမြန်းခဲ့တာဖြစ်ပါတယ်ဦးမိုးစောဦးအထူးကျေးဇူးတင်ပါတယ်ချက်ကြီးချုပ်နေတဲ့ပရိသတ်တွေလည်းကျေးဇူးတင်ပါတယ်ကျမချင်းမမြတ်အေးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ Thank you.